မှဆုံးကျွန်တော်တို့ဒီအရေးကြီးဆုံးပြောခြင်းနဲ့အကြောင်းအရာတစ်ခုကတော့အဲဒီကျွန်တော်တို့အော်တိုဘာ31ပေါ့နော်ကျွန်တော်ဆယ်လာပိုင်း31ရက်နေ့ရမြောက်ဝတီမှာဖြစ်ပျက်သွားတဲ့တိတ်ပြီးတော့လူမသိလိုက်တဲ့ပြဿနာလေးတစ်ခုနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောခြင်းလာပါဟုတ်ကဲ့အမြောက်ဝတီမှာကျွန်တော်တို့မြန်မာလူသမားတွေ30လောက်ဒီ MOU တက်တန်းကုန်ပြီပေါ့နော်မြောက်ဝတီမှာပြန်ပြီးတော့စာအုပ်တွေချိန်ကြောင်းပြန်လုပ်ပြီးတော့စာချုပ်တွေပြန်ချုပ်ကြတယ်ပြန်လုပ်ကြတယ်အဲ30ရက်နေ့ရပေါ့နော်ကျွန်တော်ဆယ်လာပိုင်း30ရက်နေ့ရအဲ့မှာလူ30သွားတဲ့နေရာမှာ9ဦးဖန်စီခံရတယ်အဲသူတို့ချက်ချင်းပဲနောက်ရ31ရက်နေ့မှာရန်ကုန်အချင်းထောင်ကြီးကိုပြောရန်ကုန်ကိုပေါ့နော်ရန်ကုန်ဒီထောင်ပို့လိုက်တယ်လို့သိရတယ်အင်းစိန်ပဲနေမှာဟုတ်ဗျာနော်အဲ့ဒါတော့ကျွန်တော်တို့ဒါအတိအကျမသိနိုင်ဘူးတရင်ရင်းမြစ်တရားနေပြီးတော့စင်တရားဖြစ်တဲ့အတွက်သူတို့ဘာကြောင့်ဖန်ခံရလဲဆိုတော့အဲကျွန်တော်တို့ဆန္ဒပြတုန်းကဆန္ဒပြစင်ကပုံလေးကိုတိုင်းနိုင်ငံမှာပေါ့နော်ကျွန်တော်တို့တော်လိုင်းကြီးမှာဆန္ဒပြစင်ကပုံလေးကိုပြပြီးတော့ဖမ်းလာလို့ဖမ်းဆီးလာလို့သိရတယ်အဒီသတင်းရင်းမြစ်ကတော့အခုမြောက်ဝတီရမီဒီယာတွေလည်းသိတယ်လို့သိရတယ်ဒါပေမဲ့မြောက်ဝတီရမီဒီယာတွေကလည်းချက်ဖက်စစ်အုပ်စုအောင်မှာဒီသတင်းတွေမကြီးရောပေါ့မကြီးရောအဲ့ဒါတင်ပြလာတာမရှိဘူးအဲ့ဒါသတင်းကတိမ်မြောက်နေတာအဲဆိုတော့ passport တက်တန်းနဲ့ပတ်သက်ပြီးတော့လုပ်တယ်ကျွန်တော် MOU စာချုပ်တက်တန်းတွေကုန်လို့တွားပြီးတော့ကုစုကတော့ညောင်းနေတော့ရတယ်မြောက်ဝတီတွေတော့ရတယ်မဲဆောင်မြောက်ဝတီတွေတော့ရတယ်အဲ့လိုမျိုးတွားတဲ့လူတွေကနေမှကျွန်တော်တို့ဒီဘိုင်းမှာကျွန်တော်တို့ဒီတွန်လိုင်းလှူရှားမှုတွေမှာပါဝင်တဲ့ပုံရိပ်တွေပြပြီးတော့ဖမ်းဆီးလိုက်တယ်လို့သိရတယ်ပေါ့နော်အဖမ်းလိုက်တဲ့နေ့ကတော့ဆယ်လာပိုင်း30ရက်နေ့ကနောက်ရက်မှာပဲချက်ချင်းရန်ကုန်ကိုပို့တယ်အဲဖမ်းဆီးခံရတာယောက်ျားလေး5ဦးမိန်းကလေး2ဦးလို့သိရတယ်အဒီသတင်းကအဒီသတင်းဘယ်လောက်တေချာနိုင်မလဲဆိုတာကတော့ကျွန်တော်တို့အဒီဖြစ်စဉ်မှာအဲတချို့ဆွေမျိုးသားချင်းတွေတိကြနိုင်မယ်သူတို့ထွက်ပေါ်လာတဲ့ဇာတ်ပုံမှာပဲကြည့်ရမှာပေါ့အဲတိကြတာကတော့ဒီသတင်းကခိုင်လုံတိကြတဲ့သတင်းတစ်ခုလို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့အဲမြောက်ဒီမြို့ထဲမှာရှိတဲ့အဲတချို့သောမီဒီယာတွေလည်းအဲ့သတင်းကိုပြောခြင်းမျိုးမပြောရတဲ့အပိုင်းတွေကိုတွေ့ရတယ်အဲဆိုလိုတာကတော့ကျွန်တော်ထိုင်းရောက်လို့မားတွေတွေ့ဒါအနေနဲ့အချက်ပေးခေါင်းလောင်းထိုးလိုက်တဲ့အတန်ပဲဒါကိုကျွန်တော်ပေါ့ပေါ့ဆက်ဆက်နေလို့မရတော့ဆိုလိုတာဒီလိုဖြစ်စဉ်မျိုးတွေဖြစ်သွားတဲ့အခါမှာဆိုရင်ဖန်စီခံရတဲ့လူတွေအတန်မထွက်နိုင်တော့အဲ့မှာသူတို့နဲ့တက်ဆိုင်တဲ့သူတွေကလည်းဆက်ပြီးတော့ဟိုပြန်ပြောဖို့ကိစ္စတွေမှာဆိုရင်အတန်ရမ်းမထွက်ရတော့ဘူးဆိုလိုတာကဗျာဟိုမဲဆောင်မြို့မှာကျွန်တော်တို့ဟိုအချင်းကြီးအထွေပြေးတင်းချောင်လာတဲ့လူတွေရှိတယ်ဖမ်းဆီးခံရတယ်ရှိတယ်မြန်မာပြည်ကပြန်ပို့ခံရတဲ့လူရောက်သွားတယ်လို့ရှိတယ်ဒါပေမဲ့ဟွန်လိုင်းမဖြစ်အောင်ကိုယ့်လူလို့မရအောင်ဆိုတဲ့ပုံစံနဲ့ဘယ်သူမှထုတ်မပြောကြတာလည်းရှိတယ်အဲ့လိုမျိုးလူတွေကကျွန်တော်တို့ခုနောက်ပိုင်းပုံများလာတယ်ခုလည်းအဲ့လိုပဲထိုင်းရောက်မြန်မာနိုင်ငံသားတွေကို passport တက်တန်းကုန်တာကိုအကြောင်းပြပြီးတော့မြန်မာပြည်ထဲကိုမြားပြီးတော့ပြန်ခေါ်တယ်ပြီးရင်ဒီလိုပုံစံမျိုးစုံနဲ့အရင်ကပုံရိပ်တွေကတော်တိုင်းလုပ်တဲ့ဘာညာဆိုတဲ့ပုံစံတွေနဲ့ပြန်လဲပြီးတော့ဖန်ဆီးတာမျိုးတွေကတိကျတယ်ကျွန်တော်ကဒါတွက်ဆပြီးတာပဲနောက်ဆိုပို့ဖြစ်လာလိမ့်မယ်ဒါကျွန်တော်တို့တိလိုက်ရတဲ့သတင်းတစ်ခုတည်းကတစ်ခုပဲဖြစ်တယ်အဲ့တော့ကျွန်တော်ခေတ်ကလည်းပြောခဲ့တယ်ပေါ့နော်ထိုင်းရောက်မြန်မာနိုင်ငံသားတွေကျွန်တော်တို့ထိုင်းနိုင်ငံမှာဒီပန်းရောင်ဘတ်လမ်းရောင်တွေဝင်ကြပါပြီးပန်းရောင်ဘတ်နဲ့နေလို့ရတော့နေကြမယ်ပြတော့ဒီ passport နဲ့ပတ်သက်သွားပြီဆိုရင်မြန်မာတန်ယုံနဲ့ပတ်သက်မြန်မာတန်ယုံကလက်ရှိအကြမ်းဖက်စစ်အုပ်စုလက်အောက်ခံတန်ယုံဖြစ်နေတယ်ဂျပန်စစ်အုပ်စုရဲ့ကျွန်တော်တို့မူဝါဒတွေနဲ့ပဲဆက်ပြီးတော့ဖြတ်သန်းနေတဲ့တန်ယုံဖြစ်တယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံသားတွေထိုင်းရောက်မြန်မာနိုင်ငံသားတွေကထိုင်းရောက်မြန်မာလူသားတွေစဉ်းစားဖို့တင်းပြီစဉ်းစားဖို့လိုအပ်ပြီကျွန်တော်တို့ဘယ်လိုပြင်ဆင်မလဲဘယ်လိုတုံ့ပြန်မလဲကျွန်တော်တို့ရဲ့အင်အားထိုင်းမှာဆိုအများကြီးပါကျွန်တော်တို့လေးသန်းထက်ရှိတယ်ဟုတ်ဆိုပုံများလာပြီဒါကျွန်တော်လေးသန်းပတ်ဝန်းကျင်လို့ခမန်းစင်းကြီးတွေထွက်နေတာကကျွန်တော်2020 2021လောက်ကလေးကအဲ့စင်းကြီးကထွက်နေတာအခုဆိုရင်ကျွန်တော်တော်လိုင်းကြီးနဲ့တူအကြံဖက်စစ်အုပ်စုကအာနာလူယူပြီးနောက်ပိုင်းထိုင်းနိုင်ငံကိုဝင်လာတဲ့မြန်မာနိုင်ငံသားတွေဟာဆိုရင်လေးသိန်းအထက်ရှိတယ်လို့ကျွန်တော်ဘန်ကောက်ပို့သတင်းစာရတော့မှခမန်းထားတယ်ပေါ့နော်သတင်းမီဒီယာရတော့ခမန်းထားတယ်အဲ့ပြီးတော့တလဆိုရင်ဟိုပေါ့နော်တလဆိုရင်ကျွန်တော်တို့ဘာလို့ဝင်နေလို့တတ်မှတ်ကြတယ်တလဆိုရင်ကျွန်တော်တို့4000လောက်ထိတောင်ဝင်နေတယ်လို့လည်းခမန်းတွက်ချက်ကြတယ်ဆိုတော့အထိုင်းမှာကျွန်တော်မြန်မာလူမားတွေလေးသန်းထက်ရှိရဗျာတန်းနဲ့ရှိရှိတယ်ထိုင်းနိုင်ငံမှာရှိတဲ့ခရိုင်ပေါင်း89ခရိုင်လုံးမှာကျွန်တော်တို့မြန်မာနိုင်ငံသားတွေရှိတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံသားတွေတော်လိုင်းနဲ့ပတ်သက်ပြီးတော့ဒီလူမားကြီးနဲ့ပတ်သက်ပြီးတော့အဲ့ကျွန်တော်တို့ဒီလိုမတရားဖမ်းဆီးမှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တုံ့ပြန်ရင်ဆိုင်ဖို့လိုအပ်လာပြီလို့ကျွန်တော်ထင်တယ်ဒါကြောင့်ဒီနေ့ကျွန်တော်ဒီ line လေးကိုဖွင့်ရခြင်းဖြစ်တယ်အဲ့တော့အခုလိုမျိုးကျွန်တော်တို့နေဆက်ကိုပြန်များခေါ်ပြီးတော့အဲ့လှုပ်ဆောင်တဲ့ပုံစံမျိုးတွေကအဆင်မပြေဘူးအဲ့ကျွန်တော်တစ်ဖက်ကလည်းထိုင်းနိုင်ငံရှိတဲ့လူမိုင်းလုပ်တဲ့ဖွဲ့စည်းတွေရောထိုင်းနိုင်ငံရဲ့ NGO တွေ Foundation တွေရောထိုင်းရောက်မြန်မာလို့ဒီမှာ Minecraft ကိစ္စတွေလုပ်တဲ့ရွှေပြောင်းမြို့
လုတ်သွားရေရွှေပြောင်းလုတ်သွားအရေလုတ်တဲ့ကျွန်တော်အုပ်စုတွေရောအလုံးကူပေါင်းပြီးတော့ထိုင်းစိုးရထံမှာဒီလိုမြန်မာပြည်တွင်းကိုပြန်ပို့တဲ့သူတွေကိုဖမ်းဆီးမှုတွေရှိလာပြီဆိုတဲ့အကြောင်းကိုတော့ကျွန်တော်တို့ရေဖော်ထုတ်တင်ပြရတော့မှာဖြစ်တယ်ဒီပိုင်းကိုကျွန်တော်ဆက်လုပ်ရမှာဖြစ်တယ်အဓိကကျွန်တော်စီရင်နေလုပ်ဖို့လိုတယ်အဲကျွန်တော်ဒါတွေကကြတော့ကျွန်တော်တို့လိုင်းပေါ်မှာပွဲစီအောင်လုပ်ရုံနဲ့မရဘူးစနစ်တကျနဲ့သွားရမယ်လုပ်ငန်းစဉ်ဖြစ်တယ်ဒါမှသာလေနောက်ထပ်ဖမ်းဆီးမဲ့သူတွေမရှိလာမှာအဲဒီကနေမှကျွန်တော်တို့ဖမ်းဆီးခံရတဲ့လူခုနှစ်ဦးရဲ့ဒါအချက်လက်တွေတပ်တွေချက်လက်တွေသူတွေနဲ့ပတ်သက်သက်ဆိုင်တဲ့လူတွေထွက်လာပါလိမ့်မယ်ဒီရက်ပိုင်းအဲကျွန်တော်ဒီလိုလိုက်လွန်းလိုက်ပြီဆိုတော့ထွက်လာပါလိမ့်မယ်ဒီတရင်ကနိုင်ငံတိုင်းပြုံးနေဒါကြောင့်ကျွန်တော်ဒါလေးကိုပြောတာတေးတာကတော့ဖြစ်နိုင်ရင်ကျွန်တော်တို့ထိုင်းနိုင်ငံကနေပဲတဒန်းတိုးလို့ရတော်တော်ကြီးအတွက်ထိုင်းနိုင်ငံမှာလှုပ်ရှားနေတဲ့လူတွေအများကြီးရှိတယ်ထောက်ပို့တွေရောတော်တော်ကြီးမှာတကယ်ဝင်ပါဝင်နေတဲ့လူတွေရောအဲကျွန်တော်တို့အများကြီးရှိတယ်အလူသိတဲ့လူတွေရောလူမသိတဲ့လူတွေရောပေါ့နော်အများကြီးရှိကြတယ်ဖြစ်နိုင်ရင်ထိုင်းနိုင်ငံထဲမှာပဲတဒန်းတိုးတဲ့လမ်းကြောင်းကိုလိုက်ကြပါဒီမြန်မာပြည်ထဲကိုပြန်ပြီးတော့ပြန်ဝင်ရမယ်ဆိုရင်ငါဒီတော်တော်ကြီးမှာဘလောက်ပါဝင်ထားလဲဆိုတဲ့အခြေအနေနဲ့ကိုယ့်ရဲ့ public အခြေအနေအခုရဲ့ပုံရိပ်အခြေအနေကိုပြန်လေ့လာတုံးတက်ပြီးတော့မြန်မာမြေတဲ့ကိုဝင်သွင်းမှဝင်ပါကျွန်တော်ဒါလေးကိုဒီနေရာလေးပြောပြချင်တဲ့အထူးသဖြင့်ထားပေးကြပါနော်ထိုင်းအောင်မြန်မာနိုင်ငံသားထောက်ဖို့လူတွေတော်တိုင်းတွေပေါင်းဝင်လှူရှားနေတဲ့လူတွေကျွန်တော်ရမ်းစိတ်ပူတယ်တယောက်မှကျွန်တော်တို့စွန့်ထင်းမခံနိုင်ဘူးအဖိတ်စင်မခံနိုင်ဘူးဆိုလိုတာကလေအဲ့တော့ကျွန်တော်တို့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေထောက်ဖို့အိစားတွေမှာပေါင်းဝင်ပတ်သက်နေတဲ့လူတွေကျွန်တော်နဲ့တိတဲ့လူဖြစ်စေမတိတဲ့လူဖြစ်စေအဲ့ဒါအများကြီးရှိတယ်အားလုံးဒီတော်တိုင်းကအားလုံးပေါင်းဝင်လှုပ်နေကြတာကျွန်တော်တို့ဖွဲ့ရမဟုတ်ကျွန်တော်တို့တယောက်တည်းမဟုတ်ဘူးကိုတူတူနာနာမို့အားလုံးပေါင်းပြီးတော့လုပ်နေကြတဲ့တော်လိုင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့တော်လိုင်းနဲ့ပတ်သက်တဲ့ထိုင်းအောင်မြန်မာနိုင်ငံသားတွေကိုတယောက်မှကျွန်တော်တို့ဆုံးထမ်းမခံနိုင်ဘူး။ဒါကြောင့်ဒီညကျွန်တော်ဒီပြောနေတဲ့ line လေးကိုအားလုံးပြန် share လုပ်ပေးကြပါ။အားလုံးပြန်အများတိအောင်ပြန် share ပေးကြပါဦးကြည့်နေနဲ့။ဒါမှသာလေထိုင်းအောင်မြန်မာလူကမာတွေဒီပြဿနာတွေတကယ်ဖြစ်နေပြီ။အကိုရမင်းလည်းပြောတာပြီ။လက်ရှိအချက်လက်တွေလည်းရှိနေတယ်ဆိုတော့ကိုကျွန်တော်ကဒါကိုချပြတာဖြစ်တယ်။အခုဆိုရင်တို့ခုနကစစ်ကြောရေးမှာဘာတွေတောင်ဖြစ်နေပြီလဲမသိဘူး။မြောက်ရမီဒီယာလည်းတိတယ်ဒါမဲ့ခုနကကျွန်တော်ပြောလို့တို့တို့လည်းတော့အပြစ်တင်နေလို့မရတော့ဘူးဗျမြောက်ရမီဒီယာသမားတွေနဲ့ကျွန်တော်လည်းအရင်တော့အတိခဲ့တယ်ခင်ခဲ့တယ်ကျွန်တော်ကမြောက်ရမှာကျွန်တော်နောက်ဆုံးနေကြတာမြောက်ရနော်ကျွန်တော်တို့မိသားစုပိုင်းအိမ်လေးချိတ်ပိတ်ခံထားတာမြောက်ရအဲ့ဒါမြောက်ရသတင်းမီဒီယာတွေလည်းနည်းနည်းလေးလှုပ်တဲ့လူတော်မှဆွဲထည့်လိုက်တာလေအဲ့တော့တို့တွေလည်းကြောက်ကြတယ်ကြောက်တော့ဒီသတင်းမထုတ်ဘူးဒါမဲ့မြောက်ရသတင်းတော်တွေမြောက်ရမှာရှိတဲ့အခြေဆိုင်တဲ့မီဒီယာတွေအားလုံးသိတယ်ဒီသတင်းကိုဒါမဲ့မထုတ်ကြဘူးပေါ့နော်နောက်ထပ်လူတွေကိုမြားဖို့ဒီသတင်းကိုဘာဖြစ်လို့တို့ဘက်ကမထုတ်ကြလဲဆိုတော့နောက်ထပ်လာတဲ့လူတွေကိုမြားဖို့တော့မထုတ်ဘူး။ဒီခါလေးအကျံဖတ်စီအုပ်စုဘက်ကလဲတယ်။အဲသူတို့ဖမ်းမိတဲ့လူကိုမထုတ်ဘူး။မထုတ်ဘူး။ဘာလို့သတင်းမထုတ်တာလဲ။နောက်ထပ်သူနဲ့ပတ်သက်တဲ့လူချိတ်ဆက်များပြီးတော့ပြန်ပြီးတော့ရတဲ့လောက်ပြန်ဖမ်းဖို့တော့သူတို့မထုတ်တာ။အခုလဲအဲ့ပုံစံမျိုးပဲ။ဒီသတင်းကအချက်လက်မှန်တယ်တိကျတယ်တကယ်ဖြစ်စဉ်မှန်တယ်။ဒါပေမဲ့ဒီသတင်းကိုသူတို့ဘက်ကလုံးဝထုတ်ခြင်းမရှိဘူး။ဒါကြောင့်ကျွန်တော်ဒီသတင်းကိုအားလုံးသိအောင်ထုတ်ဖော်ရခြင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့ကိုဘာလုပ်ထားလဲတော်လိုင်းမှာဘယ်လောက်ထိပါဝင်ထားလဲ။ဆိုရဲရတွေကိုတုံးတက်ပြီးတော့မြန်မာပြည်တွင်းထဲမှာပြန်ဝင်လောက်ရမယ့်အချက်လက်ထောက်ထားတယ်မြန်မာပြည်တွင်းထဲမှာပြန်ဝင်ရမယ့်အခြေအနေမျိုးတွေကိုအားလုံးသူ view site ကြတော့ထိုင်းအောင်မြန်မာလောက်သားကျွန်တော်ဒီနေ့ညဒါလေးကိုပြောချင်တယ်နော်ဟုတ်ကဲ့အဲဒါတော့ဆိုရင်တော့ကျွန်တော်ပြောတဲ့အခြေအနေပေါ်ကိုအားလုံးတုံ့တက်မိပြီးတော့ကျွန်내သူတွေလည်းတပ်ပြီးနားလေတွေလည်းပြန်လည်းဖြည့်ဆွတ်ပြီးတော့အချိန်ညံပေးကြပြောကြအားလုံးတိုင်ပင်ကြဆွေးနွေးကြကျွန်တော်တို့လည်းအားလုံးစီးလုံးနဲ့တော့ရမယ်ကျွန်တော်အားလုံးတော်တိုင်းအောင်ပါလာရင်ကျွန်တော်ထိုင်းမှာကျွန်တော်အနေခံဘဝတွေအရင်ကျွန်တော်လွတ်မှာဖြစ်တယ်ထိုင်းနိုင်ငံမှာစင်ပြေနေတဲ့လူတွေရှိတယ်လို့အနေခံနေရတဲ့လူတွေဘဝတွေခက်ခဲဖြစ်နေတဲ့လူတွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့တွေအားလုံးစီးလုံးကြမယ်ကျွန်တော်တို့ဟိုလိုင်းပေါ်မှာပွဲစုပေါင်းလုပ်ဖို့စူးစမ်းနေတဲ့လူတွေဟိုပြဿနာတွေနဲ့လုံထွေးပြီးတော့ဒီတော်တိုင်းကြီးကိုစိတ်ဝင်စားပေးနေအဲ့ရံဖြစ်တဲ့ပွဲတွေပြဿနာဖြစ်တဲ့ပွဲတွေမှာလူတွေကြည့်အောင်လုပ်ဖို့စူးစမ်းနေတဲ့လူတွေဒီလိုလူတွေကိုအားမပေးနဲ့တော်တိုင်းကြီးမှာတကယ်ပေးဆက်ပြီးတော့လုပ်သွားတဲ့လူတွေကတိတ်တိတ်ဆိတ်ဆိတ်နေပဲနိုင်ငံအတွက်ပေးဆက်သွားကြတိတ်တိတ်ဆိတ်ဆိတ်နေပဲသူတို့ကျွေလွန့်သွားခဲ့ရတဲ့ကျဲတွေဖြစ်တယ်တော်တိုင်းကြီးမှာတကယ်လုံးလုံးနေတဲ့လူတွေကအများကြီးမပြောဘူးကျွန်တော်ကုတော်လိုက်ကလာမှာလိုက်လွင့်ပြောတာအိမ်မှာနေတယ်ကျွန်တော်လိုက်လွင့်မှာလွင့်မှာပြောတယ်ကျွန်တော်လည်းထိုင်းလိုက်မိရဲ့မဲဆက်တစ်ချောင်းလေးတွာလာလှူရှားနေတယ်ဒီခါလေးမြန်မာပြည်ရဲ့ဝင်သွားရင်လဲလိုက်မိရဲ့နေရာရှိတယ်ကျွန်တော်လွတ်လို့ရတာပေါ့ရဲဘော်လေးနဲ့ဘာဒီနဲ့ဘာပစ္စည်းတွေပြပြီးတော့ကြွားလုံးထုတ်လို့ရတာပေါ့အဲ့လိုကျွန်တော်တို့အများကြီးစကားပြောလို့မရဘူးတော်တိုင်းကြီးအများကြီးလေကြီးလို့မရဘူးကျွန်တော်တကယ်လှုပ်လှုပ်နေတဲ့မြေပြင်ကတော်တိုင်းကြီးရဲဘော်လေးတွေဟာ PDF တွေဟာတကယ်တော်တိုင်းစစ်တီတွေဟာကျွန်တော်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်တွေဟာကျွန်တော်တို့အားလုံးတိတ်တိတ်ဆိတ်ဆိတ်နဲ့တူတူတိတ်တိတ်နဲ့လောက်ကိုင်းနေကြတာဖြစ်တယ်ပြီးတော့တိတ်တိတ်ဆိတ်ဆိတ်နဲ့ပဲတိုင်းပြည်တော်ပေးဆက်ရင်းနဲ့သူရဲကောင်းပြည်သားဆိုတာစာဆုံးသွားကြတယ်ထွက်ခွာသွားကြတယ်တချို့တကယ်ပေးဆက်ရင်းနှီးလိုက်တဲ့လူတွေအသက်တွေတိုင်းပြည်တော်အသက်တွေပေးဆက်သွားတဲ့သူရဲကောင်းတွေကဘယ်သူမှတော့မသိလိုက်ဘူးအဲ့တော့ကျွန်တော်တို့ line ပေါ်မှာဒီပွဲစုနေတဲ့အခြေအနေတွေရံဖြစ်ဖို့ရံဖြစ်မလူတွေကပြဿနာကျွန်တော်တို့မြန်မာလူမျိုးတွေရဲ့ထုံးစံရံဖြစ်မှလူကြည့်တာဟုတ်အဲ့ရံဖြစ်ပြရတယ်ပွဲစုပြရတယ်ဆဲပြရတယ်ဆိုပြရတယ်အဲ့ဒါဆိုသွားကြည့်ပြီအပြစ်လင်းလူမရလူလာတယ်ဆိုသွားကြည့်ကြတယ်အဲ့လိုဒီတော်တိုင်းရေးအတွက် campaign တွေ project တွေလုပ်တယ်တော်တိုင်းရေးအတွက်ဒီ IMG ကာကွယ်ရေးဝန်ကြီးဌာနနဲ့ချိတ်ဆက်ထားတဲ့ campaign project တွေ
အယုံကြီးရဲ့တပ်ဆိုင်ရာဝန်ကြီးဌာနနဲ့ချိတ်ဆက်ပြီးတော့လှုပ်ဆောင်နေတဲ့တကယ်တရားဝင်တကယ်ကိုစနစ်တကျနဲ့လှုပ်ဆောင်နေတဲ့ project တွေ campaign တွေဆိုဒီ light တွေလွှင့်ရင်တင်ဆက်ရင်မီဒီယာပေါင်းကတင်ဆက်တာဘယ်တော့မှမကြည့်ဘူး။လင်းတွေလူမယ်မရားတွေလူမယ်ရန်တွေဖြစ်မယ်ဆိုအဲ့မှာသွားကြည့်ပြီး okay ပြီးတော့အပြတ်တနာတွေရှာမယ်ရန်တွေဖြစ်ပြမယ်ဆိုအဲ့ပွဲသွားကြည့်ပြီးကျွန်တော်ဒါတွေကိုကျွန်တော်တို့တွေတော်နိုင်ရေးမှာကျွန်တော်ကအုံနောက်ရှိကြီးလှုပ်လှုပ်အောင်မှာဖြစ်တယ်။တော်နိုင်ရေးမှာပါဝင်နေတဲ့လူတွေကပညာတတ်လူတွေအုံနောက်ရှိတဲ့လူတွေကြီးဖြစ်တယ်။တော်နိုင်ရေးမှာကျွန်တော်တို့ပါဝင်နေတဲ့လူတွေကတာဆန်တွေမဟုတ်ဘူး။နော်။ skin kick ကအန်တိတ်တွေလည်းမဟုတ်တော့ဘူး။ကျွန်တော်တို့ဒီခစ်တဲ့ ID ခစ်မှာပေါင်းွားလာတဲ့2021ဒေါ်လာကြီးလူငယ်တွေဖြစ်တယ်။ကျွန်တော်ဓာရီကိုလိုက်ပြီးစီမျောနေလို့မရတော့ဘူး။အုံနောက်ရှိတဲ့နောက်တွေကိုကျွန်တော်တို့အရင်ခစ်ကတော့မြန်မာပြည်မှာဂျင်းတွေထည့်ခဲ့တာ။ဂျင်းပေါင်းလုံးထည့်ခဲ့တဲ့ပုံစံမျိုးလေးနောက်ကိုစီမျောလိုက်ဖို့မလိုတော့ဘူး။ဘယ်ကောင်ပွဲစုံအောင်လုပ်လဲ။ဘယ်ကောင်ဒေါ်လာကြီးကိုအာယုံပြတ်နေအောင်လုပ်လဲ။အာယုံနောက်တယ်။ကျွန်တော်တို့အဲ့ဒါကိုသူ့အဲ့လိုမျိုးပွဲစုံအောင်လုပ်နေတဲ့နေရာတွေကိုမသွားချင်းဖြစ်မကြည့်ချင်းဖြစ်။တခြားတော့နောက်ဆုံးကလစ်နေလိုက်တာကလစ်နေလိုက်တာဒေါ်လာကြီးတွေ့တာကလစ်ကားတွေအများကြီးရှိတယ်ဘုလို့များရှိတယ်။ဟုတ်လား။ไอ้คลิปนี่ไล่ตาเราตอนไลน์ด้วยอจูชีไอ้ป่วยสู่อ่ะลงผู้조사နေတဲ့လူတွေကိုတော့မကြည့်ချင်းအားဖြင့်ဒါတော်လိုင်းကြီးကိုပန်ဖို့ပြရတယ်အတူတူပဲတော်လိုင်းနဲ့ပတ်သက်တဲ့သတင်းတွေကိုကြည့်တော်လိုင်းနဲ့ပတ်သက်တဲ့ချက်လက်တွေရှာတော်လိုင်းနဲ့ပတ်သက်တဲ့ထောက်ဖို့ကိစ္စတွေလုပ်ပြီးတော့ဒါတော်လိုင်းနဲ့ပတ်သက်တဲ့တကယ်အဓိကကျတဲ့မြေတင်တက်ဖွဲ့တွေကိုဓာတ်ရိုက်ပေးဖို့လှူကမ်းမသိနားမနေတာရှိရင်အတူလားဆက်လာသိချင်းကျွန်တော်တို့တွေကိုဒါမေးလို့ရတယ်ပြီးတက်သိနားတဲ့လူတွေကိုမေးပါညံပါဒီဖွဲ့တကယ်စစ်မှန်တကယ်မြေတင်မှာလှူရှာနေလားရှင်းပြောရင်ကျွန်တော်တော်လိုင်းကိုဓာတ်ရိုက်စီစဉ်ကြပါပြီးတော့ MOD UNG ကာကွယ်မှုရှင်ဌာနစသည်ဖြင့်ကျွန်တော်ဗတ်ပေါင်းဆောင်ကနေပြီးတော့ကျွန်တော်တို့ဒေါ်လာကြီးတို့အားလုံးပေါင်းဆက်ပြီးတော့လုပ်နေကြတဲ့လူတွေအများကြီးရှိတယ်ပြီးတော့တကယ်ဒီ MOD ကနေပြီးတော့လုပ်နေတဲ့ပေါ်ဆောင်နေတဲ့ကျွန်တော်တို့ campaign တွေ project တွေရှိတယ်တကယ်အဲ့လို campaign project ကြီးနေတာရချိတ်ဆက်ပြီးလုပ်ရမ်းပါဒါကတော့လုံးဝမလွယ်ဘူးဒါအလိန်ခံအားဖို့လုံးဝမရှိဘူးနော်အဲကျွန်တော်ဒါလေးကိုပြောရင်အဓိကမြေပြိုတိုင်းရဲ့စီစဉ်မှာမြေပြင်တက်ဖွဲ့ဝင်တို့ဒါရိုက်လုပ်ရမ်းပါမသိနားမနေလားမေးကျွန်တော်ကြားခံရင်တော့လည်းကျွန်တော်အဲ့လိုပဲအလှူခြင်းလို့ဟုတ်ပြီကျွန်တော်မြေပြင်တက်ဖွဲ့ဝင်ဒါရောက်ချိတ်ဆက်ပြီးဒါကျွန်တော်ရဲ့လုပ်ပဲကျွန်တော်လည်းထောက်ဖို့ကိစ္စတွေကျွန်တော်လုပ်တယ်ဘာနော်ဒါတွေကကျွန်တော်တော်လိုင်းကာလာမှာကြွားလို့မရအောင်ကျွန်တော်နေနေရဲ့မင်းကြီးတွေကလည်းကြွားလို့မရအောင်ကျွန်တော်တော်လိုင်းပြီးမှပဲကြွားတော့လေအိုက်ကြမှာအားပါကြွားတော့မယ်ပင်လည်းကန်းကြီးမှာအုံကြီးလေးနဲ့အုံကြီးလေးနဲ့ဒွဲပေါက်ပေါက်ထိုင်ပြီးတော့ကျွန်တော်ကြွားမယ်ဗျာနော်โอเคထားလိုက်တော့အဲ့ဒါတက္ကနာအဲ့တော့အဲ့လိုပွဲစုတာတဲ့ပွဲစုတဲ့ပွဲတွေပြဿနာရှာတဲ့ပွဲတွေရန်ဖြစ်ပြတဲ့ပွဲတွေလင်လူမရလူပြတဲ့ပွဲတွေကိုသွားမရောင်မင်းနဲ့ကျွန်တော်တော်လိုင်းကြီးနဲ့ပတ်သက်တဲ့အတင်းချက်လက်တွေကိုတော့ရှောက်လိုက်ကြပါဒါလေးကိုကျွန်တော်ပြောချင်တယ်နော်ဆိုလိုတာကတော်တိုင်းကြီးကိုတကယ်စိတ်ဝင်စားတယ်ဆိုရင်တော်တိုင်းကြီးကမတက်ဆိုင်နေတာကိုတွားဖို့မကြည့်နေတော့ရဘယ်မှာပဲဖြစ်ဖြစ် online ပေါ်မှာ social ပေါင်းလုံးမှာပေါ့နော်ဒါလေးကိုကျွန်တော်ဒီနေရာနေပြီးတော့သူမြတ်တရားခံတိုင်းတုံးပြောကြားလို့ပါတယ်ထိုင်အောင်မြန်မာနိုင်ငံသားတွေနဲ့တူအဲကျွန်တော်ပြည်သူတွေအားလုံးပေါ့နော်ကျွန်တော်တော်တိုင်းကြီးကိုစိတ်ပါဝင်စားတဲ့ပြည်သူတွေအားလုံးအကျွန်တော်ဒီဘိုင်းမှာဝန်ဆောင်ရတာတရင်လေးရတာကျွန်တော်တို့အခန်းပိတ်အောင်ခိုင်းစေခံနေရတဲ့လောက်အားကားခေါင်းပုံဖြတ်ခိုင်းစေခံနေရတဲ့မြန်မာအမျိုးသမီးမြန်မာအလုပ်သမားတွေ10ဦးကျွန်တော်တို့ကယ်ထုတ်နိုင်ခဲ့ပြီကျွန်တော်တို့ဒီကျွန်တော်တို့ရဲ့အဲကျွန်တော်တို့ambient foundation ပေါ့နော်ကျွန်တော်တို့အဲဆောင်ကွန်စကဲရောက်ပေါ့နော်အပြီးတော့ပြတုံလုံးခေါ်တဲ့ကျွန်တော်လေးစားရတဲ့ထိုင်းရောက်မြန်မာလူမကြီးကိုဟိုလှုပ်ရှားပေးနေတဲ့ကျွန်တော်တို့ပြတုံကိုယ်တိုင်ဦးဆောင်ပြီးတော့ဒီကျွန်တော်တို့ ambient foundation ပေါ့နော်အနေနဲ့ ambient foundation ရဲ့တာဝန်ရှိတဲ့လူတွေကျွန်တော်တို့ MAAC မာမိတ်ဖွဲ့ကျွန်တော်တို့ဖွဲ့ရဆိုရင်မြန်မာ humanitarian action center ဆိုပြီးတော့ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့ ambient foundation ရဲ့ပံ့ပိုးကူညီမှုတွေနဲ့တူကျွန်တော်တို့တွေတရားဝင်ဖွဲ့စည်းတဲ့ချက်တွေလှုပ်ရှားနေတယ်အဲ့တော့ကျွန်တော်တို့တွေအခုအပြန်ပေါင်းလေးရှင်းတဲ့လက်တွဲပြီးတော့ကျွန်တော် MAAC မှာဝေဝထိုင်းရအနာပိုင်းအဖွဲ့ဆောင်နဲ့တူပေါ့နော်။ကျွန်တော် CID ဖွဲ့ပြီးပါတယ်ကျွန်တော်တို့လူကုန်တားရဲဖွဲ့ပြီးပါတယ်သူရဲပါတယ်။ပြီးတော့ကစုံနိုင်ငံဘက်ကအလုံမဝင်ကြီးဌာနနဲ့ပတ်သက်တဲ့လူမကြီးရတဲ့ပတ်သက်တဲ့ဌာနဆိုင်ရာတွေပါတယ်။ကျွန်တော်ပူးပေါင်းပြီးတော့ထိုင်းအနာပိုင်းဖွဲ့ဆောင်နဲ့တူကယ်ထုတ်နိုင်တယ်ပေါ့နော်။ထိုင်းနိုင်ငံကဘန်ကောက်မြို့ထဲမှာရှိတဲ့စစ်ချုပ်ရုံတစ်ခုကမြန်မာလူကမမင်္ဂလိပ်စေဦး။လာပေါင်းများစွာအနိုင်ကျင့်ခိုင်းစေခံနေရတဲ့ခန့်ပိတ်ခိုင်းစေခံနေရတဲ့ဖုံးဆက်တွေတော့လုပ်လို့ရတယ်အပြင်လုံးဝထွက်လို့မရဘူး။လောကကားတွေလည်းခေါင်းပုံဖြတ်ခိုင်းစေခံနေရတယ်အဲ့လောကမင်းကြီးတွေကအခုညီတောင်းလာတဲ့အတွက်ကျွန်တော် MAC ကိုအခုညီတောင်းလာတဲ့အတွက် ambient foundation တွေကိုဆက်လက်တင်ပြပြီးတော့ကျွန်တော်လက်တွဲပြီးတော့ကူညီလိုက်တာခုအစီအပြေချုံးမှုတော်ပြီဒီမင်းကြီးတွေကိုသူတို့ကိုအခန့်ပိတ်ထားတဲ့ခန့်ပိတ်ခိုင်းစေခဲ့တဲ့အလုပ်ရှင်ကိုပြန်လည်ပြီးတော့တရားစွဲထားတယ်ထိုက်တင်တဲ့နေနာကြီးတွေရဖို့ထိုင်းစိုးရရဲ့စောင့်ရှောက်မှုအောင်မှာနေထိုင်နေတဲ့အခုဆက်လက်ပြီးတော့အမှုရင်ဆိုင်နေတယ်ဒါလေးကိုကျွန်တော်သတင်းကောင်းအနေနဲ့ပြောချင်ပါတယ်ဒီနေ့ဆိုရင်ကျွန်တော်တို့ RFA လို့ပါဘူးစသည်ဖြင့်သတင်းမီဒီယာတွေမှာတက်နေပါပြီအဒီသတင်းလည်းတွေ့ပါပေါ့ဒါကတော့ကျွန်တော်တို့ဖွဲ့ရဒီပိုင်းလှုပ်ရှားမှုအပြီးတော့ကျွန်တော်တို့ MAAC ဖွဲ့နေနေရတော့ဒီအပိုင်းကျွန်တော်တို့လုပ်ငန်းဝင်မှာထိခိုက်နေတာပြီးတော့ခြေလက်တွေအင်္ဂါတွေဆုံးရှုံးသွားတဲ့အလုပ်သမားတွေအားလုံးကျွန်တော်တို့၄ဦးလောက်ကိုထိုက်တင်နေတဲ့နေနာကြီးတွေပေါ့တချို့ဆိုဘတ်6သိန်းကျော်ရတယ်တချို့ဆိုဘတ်3သိန်းကျော်ရတယ်တချို့ဆိုဘတ်3သိန်းကျော်ရတယ်စသဖြင့်အဲ့လိုမျိုးကျွန်တော်တို့ထိုက်တင်နေတဲ့နေနာကြီးတွေရရှိအောင်ကျွန်တော်တို့လှုပ်ဆောင်ပေးနိုင်တယ်ဒါကကျွန်တော်တို့ဖွဲ့ရဲ့လှုပ်ဆောင်မှုပိုင်းကိုကျွန်တော်ပြောတာပါနောက်တစ်ချက်ကကျွန်တော်နည်းနည်းထိုင်းနိုင်ငံမှာဆိုရင်ဘူးဆိုရင်ကျွန်တော်တို့ပြဿနာတွေရှိနေတာပါလဲဆိုကော့ဆန့်ပေါ့နော်ကော့ဆန့်လို့ခေါ်တယ်ပြင်ရန်ပေါ့ဗျာဆောက်လို့ရေပေါ့လိုလိုပြောရင်ဆောက်လို့ရေ site တွေမှာဒီဖိုးလက်မောင်းလေးစီမာလုပ်နေတဲ့မြန်မာလူကမာတွေကပြဿနာတွေအများကြီးတက်နေတယ်ကျွန်တော်တို့စီမာလည်းအဲ့ဒီပြဿနာတွေရှင်းလို့ကမနိုင်ဘူးဖုံးကနေတိုင်းဝင်နေတယ်ပေါ့နော်ရုံဖုံးတွေမှာကျွန်တော်ရုံဖုံး
လင်းကားလုံးပါဆိုရင်ဟိုဒါဖုံးကတောက်လျှောက်ဝင်နေတာပေါ့နော်အဲအဲ့တော့အဲကျွန်တော်ဒီဖိုးနှမောင်တွေကပြဿနာရှိတယ်ကျွန်တော်ဖိုးနှမောင်တွေဖိုးနှမောင်ဆိုတာကတော့ဗျာကန်ထရိုက်ပဲထားပါတော့ဒီကုမ္ပဏီ body set စီကနေပြီးတော့ကျွန်တော်တို့တိုက်တလုံးအခန်းတစ်ခန်းစသည်မိုဘန်နေပေါ့ဗျာပုံစံလူတိုက်တွေကိုတစ်ခန်းတစ်ခန်း၃ခန်း၁၀ခန်းစသည်ပုတ်ပြက်ယူပြီးတော့ခိုင်းစေတယ်သူတွေကိုကျန်တဲ့လူတွေကိုပြန်ငှားပြီးတော့မြန်မာလူသားတွေကိုပြန်ငှားပြီးတော့မြန်မာကမ္ဘောဒီးယားကိုခမင်နေပေါ့ဗျာလောင်လောင်တွေလာဝတွေကိုပြန်ငှားပြီးတော့ခိုင်းစေတဲ့သူတွေကိုဖိုးနှမောင်လို့ခေါ်တာပေါ့အလွယ်အဲ့ဖိုးနှမောင်တွေစီမှာလုတ်တဲ့အလုပ်သမားတွေကိုပြဿနာတွေအများကြီးတက်တယ်ဖိုးနှမောင်တွေကလည်းဒီအတိုင်းပဲကော်စံထဲမှာနေဆောက်လို့ဆိုင်ထဲမှာနေဆောက်လို့ဆိုင်ထဲမှာစားဘသူဘယ်ဝမ်းမသိဘယ်ဟာကောင်းမှမသိအဲ့လိုမျိုးပေါ့အများကြီးအီဆန်တွေများတာပေါ့ဗျာအဲ့ဖိုးနှမောင်တွေကအီဆန်တွေပေါ့ထိုင်းအီဆန်တွေပေါ့ကျွန်တော်တို့အလွယ်ကောင်တော်ရှန်တွေပေါ့တော်ရှန်တွေများတာအဲ့တော့သူတို့တွေကအများကြီးလိမ့်လေသွားတယ်ပြဿနာတွေဖြစ်တယ်အဲ့ဒီမှာဒီပြဿနာတွေများနေတယ်အဲ့တော့ကျွန်တော်ဖိုးနှမောင်တွေနဲ့လုံနေတဲ့ကောစံမှာလုံနေတဲ့အလုပ်သမားတွေအဲ့တော့သတိထားပါအဲ့ပြီးတော့ကျွန်တော်ပုတ်ပြတ်လုတ်တဲ့ခန္ဓာတွေကျွန်တော်တို့ဒီနေစားအဖြစ်လုတ်ကင်တဲ့လုပ်သမားတွေကိုကျွန်တော်ထိုက်တဲ့နဲ့လုတ်အားကားတွေမပေးတဲ့ခါမှာတောင်းပေးဖို့တော့အဆင်ပြေတယ်အဲ့လိုအလုပ်ဆိုင်တစ်ခုမှာဖိုးနှမောင်စီကနေတစ်ခါထပ်ပြီးတော့ဖိုးနှမောင်ထပ်လုတ်တယ်ပုတ်ပြတ်ထိုက်ယူရပေါ့ဗျာပုတ်ပြတ်ထိုက်ယူတဲ့လုပ်သမားမျိုးတွေကိုဖြည့်ဆင်းခဲ့ဖြည့်ဆင်းရတဲ့ခါကျတော့နည်းနည်းပြဿနာရှိတယ်ကျွန်တော်တို့ဒီထိုင်းဒီစွာဒီကန်လို့ခေါ်တဲ့အလုပ်သမားကာကွယ်စောင့်ရှောက်ရေးဌာနတွေကလည်းအဲ့ပုတ်ပြတ်လုတ်သမားတွေဆိုရင်လုတ်ရှင်သဘောမျိုးတတ်မှတ်ပြီးတော့အဲ့သူတို့ကိုယ်ပိုင်လုတ်သဘောမျိုးတတ်မှတ်ပြီးအရှင်းပေးလာတယ်လေတချို့ကရှိတယ်အဲ့အဲ့ဒီပိုင်းနေကတော့နည်းနည်းခက်ခဲရှုပ်ထွေးလေးပြောရမှာအဲ့တော့ဖိုးနှမောင်တွေစီမှာဖိုးနှမောင်ပြန်လုတ်တဲ့လူတွေနေနဲ့တတိထားပါတကယ်လို့ကော်ဆတ်ဆိုင်တွေမှာပြဿနာတက်လာရင်တချို့ပြဿနာတွေအရှင်းရခက်တယ်ကျွန်တော်တွေနေနေစားလုတ်ပြီးတော့ဖိုးနှမောင်ရှာတွေ့တယ်အဲ့ဖိုးနှမောင်ကိုအမိတက်နိုင်တယ်ဖုန်းနံပါတ်သိတယ်သူ့ရဲ့နေလိပ်စာသိတယ်ဆိုကျွန်တော်ရှင်းပေးနိုင်ခဲ့တဲ့အမှုတွေလည်းအများကြီးရှိပါတယ်အဓိကတော့အစောလူဆိုင်တွေမှာနေနောက်တစ်ဆိုင်ပြီးဆိုင်ပြောင်းနေစရာတတိကြမရှိတဲ့ဖိုးနှမောင်တွေစီမှာလုတ်နေတယ်မြန်မာလုတ်သမားပြန်လုတ်သမားတွေကော်ဆတ်လုတ်သမားတွေအဆောက်ဆိုင်ကတတိထားပြီးလုတ်ကင်ရပါကျွန်တော်ခုပြောတဲ့အထဲမှာဒီကျွန်တော်စိတ်ပူတယ်အလုပ်သမားတွေတော့ဘာလို့ဆိုခဏခဏလိန်ခံနေရတာဗျာလိန်ခံလိုက်ရင်ပတ်စံဘတ်တသိန်းကျော်၄၅၆တောင်း၂တောင်း၃တောင်းဆိုအနည်းဆုံးလိန်ခံလိုက်ရင်အုပ်စုကြီး၄၅၀ရောက်အယောက်၂၀၃၀လိန်ဟောဖိုးလက်မောင်ဘယ်ရောက်လို့ရောက်အောင်ဖိုးလက်မောင်ကားတော်ဓာတ်ပုံရိုက်မထားဘူးဖိုးလက်မောင်နာမည်လည်းမသိဘူးအဲဖိုးလက်မောင်ပေါ့ဗျာခုနကကျွန်တော်ပြောတဲ့ပုတ်ပြက်ယူထားတဲ့နောက်ထပ်ကိုယ်စားလှယ်ရဲ့နာမည်လည်းမသိကားတော်ဓာတ်ပုံရိုက်မထားဘူးဘယ်မှနေမှန်းဆိုသူနာမည်ရင်းလည်းမသိအဲ့လိုမျိုးတွေနဲ့ကျွန်တော်တို့ဆုံရှုံသွားတဲ့လောက်အားကြီးအရင်များနေပြီဆောက်လို့ရလို့စိုက်တွေမှာလုပ်နေတဲ့လူမာတွေဒါလေးသတိထားပေးစေချင်တယ်နော်အခုလက်ရှိကိုကျွန်တော်တို့အဲ့ဒီကော်ဆန်ဆိုင်တွေမှာအလိန်ခံရတဲ့အလုပ်သမားတွေအမှုတွေကင်ွယ်ထားတာကျွန်တော်တို့10မှုလောက်10မှုထပ်ပါရှိတယ်။ဒါတခြားမှုတွေမပါသေးဘူး။တက်နိုင်တော့ကျွန်တော်တို့အဖွဲ့အစည်းနဲ့ဖြည့်ရှင်းပေးနေပါတာဝန်ခံနေရပါတော့။ MAC ရုံးကမာချိုင်းနေဝိမိန်လမ်းမကြီးပေါ်မှာကျွန်တော်ခြေစိုက်ထားတယ်။မာချိုင်းမှာခြေစိုက်ထားတယ်။ကျွန်တော်တို့ MAC ရုံးငန်းရှိပါ။အရှိတဲ့အလုပ်သမားတွေဒုက္ခသည်တွေကိုရုံးမှာထားထားတယ်။ဆောင်ရှောက်ထားတယ်။အဲ့မှာကျွန်တော်လုပ်ငန်းဝင်မှာကိုလိုက်အင်္ဂါတွေဆုံးရှုံးသွားတဲ့ခြေလက်တွေပြတ်သွားတဲ့လူတွေပေါ့ဗျာ။ရိုင်းရိုင်းပြောခြေလက်တွေပြတ်သွားတဲ့လူတွေလည်းအများကြီးရှိတယ်။ကျွန်တော်ဆောင်ရှောက်ကျွေးမွေးထားပြီးအမှုတွေရင်ဆိုင်ပေးနေတယ်။တွားလို့လေ့လာလို့ရတယ်။တွားလို့ရတယ်နော်။ဟုတ်ကဲ့။ဒါတပိုင်းအပြင်ကျွန်တော်တော်လိုင်းဘက်နေနဲ့ပြောကြတယ်ဟို like ကိုရှေ့ပါဆိုလို့ကျွန်တော်နည်းနည်းမြန်မြန်ပြောတာမနာလေကြတာမသိဘူးကျွန်တော်ပြောနေရလေစကားပြောကျွန်တော်နည်းနည်းမြန်ရတယ်ဆိုတော့ဟိုကိုကန်တိုက်ပွဲအဲ့လက်ရှိကျွန်တော်မြောက်ပိုင်းမှာအညီနောင်သုံးဖော်နေပြီးတော့တိုက်ပွဲဖော်ဆောင်နေတယ်ပေါ့နော်အဲလှုပ်ဆောင်နေတယ်အဲ့ဒီပိုင်းမှာသူတို့တွေဒီလေသူတို့အကန့်တက်နေသူတို့လုံနိုင်တော့လှုပ်သွားမှာဖြစ်တယ်သူတို့ရဲ့ရေချိန်နဲ့အတူသူတို့ရဲ့အမှတ်ထားတဲ့သူတို့ရဲ့ပေါ့မိုင်ဟိုနဲ့အတူသူတို့ကအဲတိုက်ပွဲတစ်ခုဖြစ်ရတာမလွယ်ဘူးလေသူတို့လက်ထောက်အများကြီးပြင်ဆင်ပြီးတော့လှုပ်ဆောင်ထားတာလေကျွန်တော်ကြည့်လိုက်တော့တိတ်နိုင်ရောအားရတယ်ဒါပေမဲ့တို့ဒီလိုတိတ်နိုင်ဖို့အတွက်တို့အများကြီးစူးစမ်းပြင်ဆင်ထားတာအဲ့တော့အဲ့ဒီရဲ့အချိန်နဲ့တူကျွန်တော်တို့တွေကတို့တွေပြန်လည်ပြင်ဆင်ဖို့အချိန်မရောက်ခင်တို့မနာခင်မှာကျွန်တော်တို့တွေကလည်းပြန်ပြီးတော့ဒီတော်လိုင်းကြီးမှာကျွန်တော်တခြားသောအဖွဲ့အစည်းတခြားနေမြေဒေတာတိတိယလူတွေကပတ်ပေါင်းစုံနဲ့ဝိုင်းတုံးအားလုံးမှာဖြစ်တယ်ဒီချိန်မှာအာတို့တိုက်နေရပဲဆိုတို့ကိုကျွန်တော်တို့ထိုင်ကြည့်နေမှာအားလုံးကတော့တိုက်နေကြတာပဲမှန်တယ်နေရာပေါင်းစုံလှုပ်ရှားနေတယ်ကျွန်တော်အချိန်ပုံပြင်းပြင်းနဲ့လှုပ်ဆောင်နိုင်ဖို့လုပ်တယ်အဲ့ဒီမှာလည်းပြည်သူတွေအားထောက်ဖို့တွေအားရတယ်အများကြီးလိုတာပေါ့အဲ့ကျွန်တော်တို့ဘာဖြစ်တော့ဒီကျွန်တော်တို့လက်နက်ပစ္စည်းနဲ့ပတ်တိုင်ဟိုကျွန်တော်နောက်မှာချိတ်ထားတယ်ဟိုအုတ်ထုတ်လေးတွေဟိုစီအုတ်ထုတ်လေးတွေကျွန်တော်ရေဘူးလေးတွေစသည်ဖြင့်တခုခုဒီ equipment ပစ္စည်းလေးတွေကစဘာဝယ်ဈေးကြီးနေတာဈေးကြီးနေတာပေါ့နော်အဲ့လိုအဲ့လိုဈေးကြီးနေတာပေါ့ပစ္စည်းတွေကအဲ့တော့ကျွန်တော်တို့တခြားတော့ကျွန်တော်တို့ဟိုအတိုရှည်တွေကျွန်တော်နှခန်းကြီးတွေဆိုတာမပြောနိုင်နဲ့ပိုဈေးကြီးတာပေါ့ဗျာအဲ့တော့ကျွန်တော်တို့ထောက်ခံပေးမှုပိုင်းတွေပြည့်စုံမှုလိုတယ်ဒါညီနောင်သုံးဖော်ကတော့ကျွန်တော်နှစ်နဲ့ချီပြင်ဆင်ပြီးမှဒါကျွန်တော်တို့တိုက်ပွဲဖော်ဆောင်တာဖြစ်တယ်အဲ့တော့တစ်ဖက်ကလည်းကျွန်တော်တို့တွေတို့တွေတို့နေရာကိုမပြောင်းခင်ကျွန်တော်တို့ ਨੇ ပို့ပြီးတော့ယုံကြည်မှုစီစဉ်နဲ့ပို့မပူပေါင်းပြီးတော့အဲတို့တွေနဲ့တူကျွန်တော်တို့ဒီအချိန်တိုင်းဆက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ဒီ line ကိုအကြမခံမဲ့ကျွန်တော် line ကိုကြီးကြီးကြီးအောင်တွားရမှာဖြစ်တယ်အဲ့ဒီဘိုင်းကိုအားလုံးဝိုင်းတွားမှာရအဲဒါလေးကိုကျွန်တော်ပြောချင်တယ်အခုဆိုကျွန်တော်ကိုကန်တိုက်ပွဲတွေမှာကျွန်တော်ထိုင်းလူမျိုး162ဦးပြိမ့်မိနေလို့ကတင်ပေးပါလို့ကျွန်တော်ထိုင်းဝင်ကြီးချုပ်ကိုယ်တိုင်ကပြောနေကြတာရှိတယ်အဲ့ဒါကျွန်တော်တို့အတွက်တော်တိုင်းနဲ့တူကျွန်တော်တို့ကျွဲကူကြီးပါကျွန်တော်တို့ကောင်းကောင်းသုံးချနိုင်ရင်ထိုင်းနိုင်ငံမှာကျွန်တော်တို့ UNG အစိုးရအနေနဲ့ရောအဲကျွန်တော်တို့တစ်ဖက်ကတော်လိုင်းအင်အားစုတွေအနေနဲ့ရောအဓိက UNG ဆိုတာပေါ့နော်ထိုင်းနိုင်ငံနဲ့ပို့ပြီးတော့ဒီဆက်တဲ့ဆက်ဆံရေးတွေဖန်တီးဖော်ဆောင်နိုင်မယ်လို့ကျွန်တော်သုံးသပ်တယ်။ကျွန်တော်ထိုင်းနိုင်ငံမှာနေခဲ့တဲ့နှစ်20ကျော်အတွေ့အကြုံထိုင်းနိုင်ငံထဲမှာကျွန်တော်လုပ်သားတွေလုပ်ခဲ့တဲ့အတွေ့အကြုံထိုင်းအာဏာပိုင်တွေနဲ့ပတ်သက်ဆက်ဆံခဲ့မှုအခြေအနေတွေရကျွန်တော်ထိုင်းဝန်ကြီးချုပ်တွေဒီကျွန်တော်တို့ပတ်သက်ဆက်ဆံခဲ့ဘူးလေ
ဆိုတော့တို့ရဲ့အခြေအနေနဲ့ပတ်သက်ရင်ကျွန်တော်ဒီအခင်းချင်းကကျွန်တော်တို့အဲဒါဟိုပြောရမယ်ဆိုအလက်ကြောင်းတစ်ခုကိုပြောလို့ရတယ်တကယ်လို့ဒီဟိုပိတ်မိနေတဲ့ထိုင်းလူမျိုး162ဦးကိုကျွန်တော်တို့အဲဒီပူပေါင်းတပ်ဖွဲ့တွေနဲ့တူကျွန်တော်တို့ညီနောင်၃ဖွဲ့တွေနဲ့အားလုံးအောင်ဆက်ညှိနှိုင်းပြီးတော့ UNG ကတာဝန်ရှိတဲ့လူတွေကကဲထုတ်ပေးနိုင်ခဲ့မယ်ဆိုရင်ထိုင်းနဲ့ကျွန်တော်တို့ UNG နဲ့နီးကပ်တဲ့ဆက်ဆံရေးပုံစံမျိုးတိဆောက်သွားနိုင်မှာဖြစ်တယ်ဘာလို့လဲဆိုတော့ तू ကအချမ်းဖတ်စစ်အုပ်စုအဲ့နေရာမှာလာလာမမီရောတို့ရေကဲလုံးရတော့ကျွန်တော်တို့ဒီဘက်ကလူတွေကဲနိုင်မှုလမ်းကြောင်းတွေရှာမှာဖြစ်တယ်တို့ဘယ်နေရာရောက်နေလဲဘယ်လိုပုံစံနဲ့ပိတ်မိနေတာလဲဘယ်လိုပုံစံနဲ့ဘယ်သူတွေလဲဒါတွေတော့ကျွန်တော်တို့ထပ်ပြီးတော့စစ်တမ်းကောက်အောင်မှဖြစ်တာပေါ့နော်ဒါကကျွန်တော်တို့ထိုင်းနဲ့ကျွန်တော်တို့ UNG အစိုးရအကြောင်းမှာပေါင်းကူးသွားနိုင်တဲ့တရားစင်ဖြစ်ကောင်းဖြစ်လာနိုင်တယ်လို့ကျွန်တော်ဒီနေရာနေပြီးတော့တုံ့တက်ပြောပြခြင်းတယ်အနိုင်ငယ်ရေးကတော့ကျွန်တော်တို့ပုံနာလေလူတွေအများဆုံးတုံ့တက်ဝေဖန်ပြောဆိုနေကြတာရှိတယ်ကျွန်တော်အများကြီးမပြောတော့ဘူးကျွန်တော်အနေနဲ့သိထားတဲ့အောက်လေးကိုဒါပြန်လည်းခြားပြတာဖြစ်တယ်အဲ့တော့ဒီနေ့ညကတော့ဟိုအဓိကကျွန်တော်လာပြောတဲ့အကြောင်းရင်းကတော့ဒီချက်တွေပေါ့နော်အဓိကကျွန်တော်စိုးရင်ဆုံးကတော့ passport ထောက်ထားနေထိုင်ခွင့်နေတက်တန်းတော်တိုးနေတဲ့သူတွေရဲ့အနေအချက်ပေးခေါင်းလောင်းတာကတော့စတင်ပြီးလာပြီ။နော်အနောက်တီတေချာလဲဆိုတော့အချက်လက်တွေကထပ်လာပါလိမ့်မယ်။ကျွန်တော်လည်းထပ်ပြီးတော့ထူးခြားရင်ထူးခြားလို့တင်ပြရမယ်မပူနဲ့။ထိုင်းရောက်မြန်မာလို့မားတွေဒုက္ခရောက်သွားမယ့်အခြေအနေမျိုးကတော့ကျွန်တော်တို့လုံးဝအဖြစ်မခံဘူး။ကျွန်တော်တို့ပူပေါင်းကာကွယ်ဆောင်ရွက်ရမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ထိုင်းနိုင်ငံမှာနေရင်တော့ထိုင်းဥပဒေတိုင်းပေါ့နော်ကျွန်တော်တို့တတ်နိုင်ဆုံးသူ့ရဲ့အခြေသူ့ရဲ့ဥပဒေအောက်မှာတော့ကျွန်တော်တို့တတ်နိုင်ဆုံးစူးစမ်းပြီးတော့ဖြတ်တန်းမယ်။အဲ့တစ်ဖက်ကလည်းနားလည်မှုတွေနဲ့အစဉ်ပြေလို့ဖြတ်တန်းအောင်ဖြစ်တယ်။ဒီကထိုင်းရောက်မြန်မာနိုင်ငံသားတွေအမေနဲ့ကျွန်တော်တို့ဟိုဟိုထိုင်းနိုင်ငံထဲမှာအဲကျွန်တော်မျက်စိတုံငယ်နားတုံငယ်နဲ့နေနေရတာမဟုတ်ဘူးအားလုံးတက်နိုင်တော့အချင်းချင်းဖေးမကူညီနေနဲ့ကူညီဆောင်ရွက်နေတဲ့အဖွဲ့အစည်းတွေဖြစ်တယ်ရှိတယ်ဟိုကျွန်တော်တို့အဖွဲ့ဆိုလည်းလက်ရှိထိုင်းရောက်အလုပ်သမားကြီးအတွက်အတက်နိုင်ဆုံးနေ့စဉ်ကျွန်တော်တို့အဖွဲ့ကတာဝန်ရှိတဲ့လူတွေရုံးတာဝန်ခံတွေနေ့တိုင်းအမှုမတော်ရတဲ့နေ့မရှိဘူးဒုစန်းလေးတော်မှာကျွန်တော်တို့ဟောပြောဝေးနေတဲ့သူကျွန်တော်တို့ထောက်ပို့ရိက္ခာပစ္စည်းတွေကျွန်တော်တို့လိုက်ရလိုက်လံတည်ရတာစံနေစီတွေလိုက်တည်ရတဲ့ဟာတွေလောက်ပါတယ်စန်းလေးတော်မှာကျွန်တော်အဖွဲ့သားတွေကတစ်ဖက်ကဝန်ကြီးတွေအလုပ်လုပ်နေတစ်ဖက်ကကျွန်တော်တို့အမေ AC အလုပ်မှာကိုကြီးဆောင်ရွက်ရေးလုပ်ငန်းစဉ်တွေမှာမအားပါဘူးတောက်လျှောက်လုပ်နေရတာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ညအဓိကပြောချင်တာကတော့မမှန်ကန်ကန်နဲ့တော်လိုင်းကြီးတွေပေးဆက်နေတဲ့သူရဲကောင်းတွေကတိတ်တိတ်ဆိတ်ဆိတ်နဲ့ပဲလုပ်တယ်လို့တိုင်းပြည်တွက်လည်းတိတ်တိတ်ဆိတ်ဆိတ်နဲ့ပေးဆက်ပြီးတော့ထောက်ပါသွားကြတယ်ထောက်ပါသွားကြတယ်သူတို့ကျွန်တော်ကြဆုံးသွားတယ်လို့မသုံးချင်တော့သူတို့ကမြင့်မြတ်တဲ့နေရာတစ်ခုဆက်လန်းသွားကြတယ်ငါတို့တော်လိုင်းကြီးတွေဒီလိုပေးဆက်သွားတယ်မင်းတို့ဆက်ပြီးတော့ငါတို့လိုမျိုးဟိုပြီးဆက်သွားမှာမဟုတ်ဗျာဟိုအားလုံးပူပေါင်းပြီးတော့ဆောင်ရွက်ကြလို့သူတို့မှားသွားတယ်အတူတူပဲကျွန်တော်တို့တော်နိုင်ရဲ့အွန်ဘွဲရင်းနဲ့သူကျွန်တော်သူရဲကောင်းနေပြီးဆက်ရရှိရတဲ့ဒါပေမဲ့ဒါတွေကိုကျွန်တော်တို့ရဲ့ line ပေါ်မှာအော်ကြီးတယ်ပြောကြဆိုကြတာမဟုတ်ဘူးလေအတူတိုင်းတာနဲ့သူတော့ကျွန်တော်တို့ဟိုအချမ်းဖတ်စစ်အုပ်စုဘက်ကကျွန်တော်တို့အချမ်းဖတ်ကောင်းနေတော့ကြာဆုံးမှုမများဘူးပေါ့ဒါပေမဲ့ကျွန်တော်တို့တိုက်ခွေရပန်းနဲ့ပေါက်နေရမှာမဟုတ်ဘူးလေကျွန်တော်တို့ခုတိုက်ပွဲရတောင်တောင်ပန်းနဲ့ပေါက်ကြောက်ခဲလေးတွေဂဲလေးတွေနဲ့ထုနေတဲ့တိုက်ပွဲမဟုတ်ဘူးလေဆိုတော့ကျွန်တော်တို့ကလည်းဒီကောင်တွေဘက်တော့အများကြီးပဲကျွန်တော်တို့ကပြစ်ဆက်ရတဲ့သူရဲကောင်တွေရှိတယ်အဲတော့ကျွန်တော်တို့ဒီသူရဲကောင်တွေကိုအားနာခြင်းအားဖြင့်တော်လိုင်းကြီးကိုရပုံရင်းတော်လိုင်းကြီးရဲ့တည်င်းတွေကိုဖုံးလွှမ်းသွားစေမယ်အပင်ဖြင်းနေလင်လူမရလူဇလန်းတွေတောင်တောင်ကျွန်တော်တို့တိုက်ခိုက်ကြတဲ့လိုင်းပေါ်မှာကျွန်တော်တို့ရေပေါ်စီဟော်လိုင်းပွဲစုခြင်းနဲ့အုပ်စုတွေဒီလိုအုပ်စုတွေကိုအားမပေးပဲသူတို့ပြောနေတဲ့ဟာတွေလည်းဝင်လာမထောင်မင်းနဲ့တော်လိုင်းနဲ့ပတ်သက်တဲ့ campaign တွေ project တွေရဲ့ light တွေ show တွေစသဖြင့်တင်ဆက်မှုတွေလည်းကိုဝင်ကြည့်ပါနောက်ဆုံး clip နေပါနေပါတော်လိုင်းသတင်းတွေလည်းချေပြတ်မခံပါနဲ့ပြောထိုင်းအောင်မြန်မာလူမားရေးဆိုရင်တော်လိုင်းနဲ့ဒီအလုပ်သမားရေးကိုလည်းချေပြတ်မခံနဲ့ထိုင်းမှာဘာတွေဖြစ်သွားပြီလဲစားရစားတာနေဘာလောက်ရမှာလဲဘာဆက်သွားရမှာလဲငါတို့ဘာဖြစ်သွားပြီလဲငါတို့ဆက်ပြီးတော့ဘလို့ထိုင်းထဲမှာရက်တီဖို့တော့ငါတို့ဘလို့နေထိုင်ခွင့်ထောက်ထားမျိုးတွေကိုဘလို့ပုံစံနဲ့လုပ်ရင်တို့ရရှိခံနိုင်မလဲငါတို့ရတော်လိုင်းကိုပါဝင်နေတဲ့လူတွေငါတို့ပြည်တွင်းမှာဝင်ဖို့ဆိုတာခက်ခဲသွားပြီဆိုတဲ့အခြေအနေတွေကိုနားလည်ရမှာဖြစ်တယ်။ဒါတွေကိုအများအားသုံးသပ်နေရမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ထိုင်းရောက်မြန်မာနိုင်ငံသားတွေလုံးဝသတိမလွတ်နဲ့မပေါ်စားနဲ့တော့ကျွန်တော်ဒါကြောင့်ပြောနေတာလက်ရှိ passport နဲ့ပတ်သက်ရင်အကြမ်းဖက်စစ်အုပ်စုကိုကျွန်တော်တို့တွေကြည်ဖို့တွေသွားပေးနေရတယ်အတူတူပဲ။ပြီးတော့အဲ့ဒီရတဲ့တန်ရုံကရတဲ့ကြည်ဖို့တွေနဲ့ကျွန်တော်တို့ပြည်သူတွေကိုပြန်ပြီးတော့အကြမ်းဖက်စစ်အုပ်စုကရရဆက်ဆက်တပ်ဖြတ်ပြတော့ကျွန်တော်တို့တွေဝမ်းနေရတယ်။အမေအောင် profile ကြီးချိန်ရ IMB တွေလောက်ရတယ်။ဒါနဲ့ပဲကျွန်တော်ရွာနေနေ။အဲ့တော့ကျွန်တော်တို့အကြမ်းဖက်စစ်အုပ်စုရဲ့ကျွန်တော်တို့လုပ်ငန်းစဉ်တွေဝင်မပါဘဲနဲ့လက်ရှိပိုင်းအောင်ဘတ်လုပ်တဲ့လုပ်ငန်းစဉ်မှာအားလုံးဝင်ပါပြီးတော့ကျွန်တော်တို့ထိုင်းဆိုရကိုပဲအခွန်ပေးပါထိုင်းဆိုရကိုပဲကျွန်တော်တို့ထိုင်းဆိုရရဲ့လုပ်ငန်းစဉ်တွေကိုပဲအားလုံးဝင်ပါကြမယ်ဆိုရင်ကျွန်တော်တို့တွေပို့ပြီးတော့ကောင်းမွန်မှန်ကန်လိုက်မယ်လို့ကျွန်တော်ကတော့တိုက်ထုံပြောကြားခြင်းတယ်ပိုင်းအောင်ဘတ်ကင်ရလို့မျက်နှာမငယ်ပါနဲ့ passport ကင်ထားမှာမဟုတ်ဘူးပိုင်းအောင်ဘတ်တည်လေထိုင်းနိုင်ငံမှာနေတိုင်းဝင်ရှိတယ်ပိုင်းအောင်ဘတ်ရှိတော့ပို့တော့ကောင်းသေးရဗျာသွားလာတာအကန့်အသတ်ရှိတယ်ဆိုတော့ passport နေမကုန်တော့ဘူးပေါ့ passport ကြီးရှိရင်ဟိုပန်းကြံတွေသွားပင်လယ်ကမ်းကြီးတွေသွားမြန်မာပြည်ဆိုလည်းတစ်နှစ်ကို3-4ကောင်းတော့ပြန်တယ်ပါကြီးရောက်ပါတဲ့ငယ်ချင်းဒါမင်္ဂလာဆောင်ရင်လဲတော့အဲ့ဒါရွာထိပ်ကလွမ်းစီတီလေလွမ်းစီတီလေထိတင်ဖွဲ့ဆိုလဲတော့ကုန်ပတ်စံကုန်ပတ်စံနေမပို့တော့ဘူးစုမိတော့
ဘာလို့မာလဲကျွန်တော်တို့အဲ့ဒါတွေနဲ့ချိန်မခုချိန်အဖြုံးမနေနဲ့တော့အဲ့ဒါကိုတော်လိုင်းအတွက်ကုလိုက်တော့အဲ့တော့ကျွန်တော်တို့လက်ရှိအချမ်းဖက်စစ်အုပ်စုအာဏာလုထားတဲ့အချိန်မဟာလားကျိုးစင်ပေါ်မတက်ခင်အချိန်အမှားကျွန်တော်တို့ဒီထိုင်းဆိုးရအောင်ပဲအခွန်ပေးပြီးတော့ဒီပန်းရောက်ဘက်လုပ်ငန်းစဉ်တွေအားလုံးဝင်ကြပါဒါလေးကိုကျွန်တော်ဒီနေ့ရက်တိုက်တွန်းပြီးတော့ပြောခြင်းဒီမှာဒီလေးကိုသွားလောက်ရမယ်ပတ်စပို့လျှောက်ထားမှုအခြေအနေတွေကိုရှောင်ဖို့ကျွန်တော်ဒီနေ့ရက်ညပြောခြင်းဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီနေ့လုံမကြီးကိုလည်းဆက်လက်ပြီးတော့ပူပေါင်းဆောင်ရွက်နေပါတယ်တစ်ဖက်ကလည်းကျွန်တော်တို့ဒေါ်လာကြီးအတွက်ဆက်သွင်းကြတာပါဗျာဟုတ်ကဲ့အဒီလောက်ပါပဲကျွန်တော်ဒီနေ့ညပြောသွားတာလည်းရှင်းသွားပြီဆိုတော့ထိုင်းအောင်မြို့ထိုင်းအောင်မြန်မာတွေလည်းညဘက်ဒီလိုနားချိန်လေးမှာလောက်ကပြန်လာအားလုံးရှော်ကြကြီးအရှော်ဖို့ကြကြီးအဖို့ဥမာထမင်းချက်စားပြီးတော့မှနားမယ်လေကျန်ဘုံပဲရှိသေးတယ်လေအဲ့တော့ကျွန်တော်ရဲ့ဒီ light တွေကတော့တိတ်ပြောရမှာမဟုတ်ဘူးကျွန်တော်တွေးစရာတွေဒီပဲပေးမှာဖြစ်တယ်ပြီးတော့လေ့လာစရာတွေပဲဖြစ်တယ်အဲ့တော့တခါတလေအဲကျွန်တော်တို့စိတ်ပန်းဖြေတဲ့အနေနဲ့အားယူကြဖို့လိုအပ်ပြီပေါ့နော်ဒီချိန်ရဟုတ်ကဲ့ယေရှုတင်နေဗျထိုင်းအောင်မြန်မာလူကမာတွေကိုကျွန်တော်ယုံကြည်ပါတယ်အဲကျွန်တော်တို့တော်လိုင်းကြီးလှူရှားနေတဲ့လူတွေရောကျွန်တော်တို့လိုမျိုးလှူမကြီးလှူရှားနေတဲ့ MAC လူဖွဲ့တွေရောထိုင်းအောင်မြန်မာလူကမာတွေရဲ့အားပေးထောက်ခံမှုရှိမှလာရင်ရှေ့ဆက်သွားလို့ရမှာဖြစ်ပါပြည်သူတွေအားပေးထောက်ခံမှုထိုင်းအောင်လူမာတွေအားပေးထောက်ခံမှုကတော်လိုင်းကြီးမှာမဟုတ်ဘူးလှူမကြီးမှာလဲဆက်ပြီးတော့လှုပ်ဖို့တခွန်အားဖြစ်စေပါအဲ့တော့ကျွန်တော်လက်ရှိမြန်မာပြည်တွင်းတနေရာမှာကျွန်တော်တော်လိုင်းကြီးဆက်လက်ပြီးတော့လှူရှားရုန်းကန်နေတယ်ထိုင်းမှာရှိရဲကျွန်တော်ရဲ့ MAC မာမိတ်ဖွဲ့ရလူငယ်သွေးတစ်တီလုံမကြီးမျိုးဆက်တစ်တီကျွန်တော်နေရာကိုဝင်ရောက်ပြီးတော့တစ်ချိန်မှာလှုပ်ရှားနေကြတဲ့သူတွေပေါ့နော်တစ်ချိန်မှာလည်းလက်ရှိလည်းလုံနေတဲ့သူတွေမျိုးဆက်တစ်တီကျွန်တော်ရဲ့ညီငယ်တွေကျွန်တော်ရဲ့ညီမငယ်တွေ MAC မာမိတ်ဖွဲ့ရမျိုးဆက်တစ်တီကိုအားပေးကြပါလို့ကျွန်တော်ဒီနေရာလေးပြီးတော့တိုက်တွန်းပြောကြားခြင်းနဲ့ဗျကျွန်တော်ကတော့သူတို့ဝေးရနေပြီးတော့အကြံပေးရုံပဲအဓိကကတော့သူတို့ကဒီ MAC မာမိတ်ဖွဲ့ကိုဥဆောင်ပေါင်းနေပြီးတော့မြေပြင်မှာထိုင်းမှာလက်တွေ့အမှုယူကိုင်ကြိုဖြည့်ရှင်းပေးနေရတာဖြစ်တယ်ကျွန်တော်လိုအပ်တဲ့အကြံဉာဏ်တွေကိုဝေးရနေပေးနေရတာဖြစ်တယ်အဲ့တော့ကျွန်တော်အားပေးသလိုမျိုးပဲကျွန်တော်ရဲ့ MAC မာမိတ်ဖွဲ့မျိုးဆက်တစ်လူငယ်တွေနဲ့ကျွန်တော်တို့ MAC မာမိတ်ဖွဲ့ကိုအားလုံးအားပေးဝင်ရံပေးကြပါလို့ရခင်တုံးကလို့ကျွန်တော် AC မှာလောက်ကင်ခဲ့စဉ်လုံးဝလိုမျိုးပဲအားပေးဝင်ရံပေးကြပါလို့ကျွန်တော်ဒီနေ့ညညအတိုင်းတော့ပြောကြရင်းနဲ့ကျွန်တော်ရဲ့ లై လေးကိုဒီတိုင်းနဲ့အဆုံးသတ်ပေးရစေဟုတ်ကဲ့ချိန်ပေးပြီးတော့နားထောင်ပေးကြတဲ့ထိုင်းရောက်မြန်မာတွေနဲ့သူဒီ లై ထဲမှာရှိနေတဲ့လူတွေပြည်သူတွေတူချင်းနဲ့စီတိုင်းကိုကျွန်တော်ထုပဲကျေးဇူးတင်ပါတယ်ကျွန်တော်တို့တော်လိုင်းရအခုချိန်မှာရေချိန်အမြင့်ဆုံးချိန်ကိုရောက်နေပါပြီကျွန်တော်ပြဿနာတွေကိုပေးဖက်ပြီးတော့တော်လိုင်းတွေစီစီလုံးလုံးနဲ့အားလုံးရှေ့ဆက်တွန်းနိုင်ဖို့ပဲဆက်သွားကြပါလို့ကျွန်တော်ဒီနေရာနေပြီးတော့တိုက်တွန်းပြောကြခြင်းနဲ့ဟုတ်ကဲ့ကျွန်တော်လည်းထိုင်းကိုပြန်လာခြင်းနေပြီအားလုံးဝိုင်းဝန်းကူညီပေးကြပါလေ